မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။မြောက်ရီသေးဆုံးခြင်းမြန်မာနိုင်ငံအထူးကကြားတဲ့နေဆက်မျိုးမြောက်ရီကိုအာနာသိမ့်မှုစန့်ကျင်တော်လှန်ရေးတပ်တွေကဝန်တိုက်ပြီးစစ်ကောင်စီလွန်မြောက်နယ်မြေဖြစ်လို့နေနေဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒီပုံမြင်ဟာထင်ထားတဲ့အထက်ကိုပုံမှုရှုပ်ထွေးခဲ့ပြီးမြောက်ရီပြိုလဲခြင်းစီရောက်ရှိသွားခဲ့ပါပြီ။2024ဧပြီလ17ရက်နေ့မှာကရင်မျိုးသားစစ်ရုံးခင်တွေရဲ့လက်နက်ကင်တဲကရင်မျိုးသားလွတ်မြောက်ရေးတပ်တော် KNLA နဲ့ပူးပေါင်း PDF တပ်တွေဟာမြောက်ရီမြို့အနောက်ဘက်5ကီလိုမီတာ3.1မိုင်အကွာမှာသာရှိတဲ့မျိုးစောက်တပ်105ချင်းမြတ်တရင်ကိုသိမ်းပိုက်ရရှိခဲ့ပါတယ်။ KNLA ကမြောက်ရီမြို့ဆိုင်ပုတ်အဝင်မှာတပ်သားတွေစုပြီးအောင်နိုင်ခဲ့ပြီလို့တပ်ပုံတွေရိုက်သတင်းထုတ်ပြန်သွားပြီးဒါပေမဲ့မြောက်ရီမြို့ကိုသိမ်းနိုင်ခဲ့လို့တော့တေချာပေါက်ထုတ်ပြန်တာမဟုတ်ခဲ့ပါဘူး။အလုံးရတွေကမြောက်ရီမြို့ဟာ2021အာဏာသိမ်းစစ်ကောင်စီလက်အောက်ကလုံခြုံရေးလွတ်မြောက်သွားနိုင်ပြီထင်ခဲ့ကြတာကတက်တက်ဆင်အောင်မာရင်သွားတော့တာပါပဲ။ KNL တွေကမြောက်ရီနောက်ဆုံးခံတဲ့နေခုံကချင်းမြတ်တရင်ကိုသိမ်းပိုက်ပြီးတော့နှစ်ပတ်ကြာမှစစ်ကောင်စီရဲ့စစ်သားချို့စကန်းကိုပြန်အောင်လာပြီးမြမအလံပြန်လွင့်နေတဲ့တပုံတွေကိုစစ်ကောင်စီကလူမှုကွန်ရက်ပေါ်ပြန်ရှင်းလုပ်ခဲ့ကြတယ်။ရုပ်ကြီးအင်အားသင့်စရာပြောင်းလဲဖြစ်တည်သွားတာမျိုးပါပဲ။ထိုးစင်းတဲ့တရင်ရည်မြစ်တွေကိုလေ့လာသူမြောက်ရီမျိုးကန်တွေကတော့ခင်းနယ်လျာဘယ်တော့မှမြောက်ရီမျိုးကိုယူသွားတာမျိုးမရှိဘူးမြောက်ရီမျိုးဟာကရင်နယ်ကြားစောက်တဲ့ BJ ရဲ့ထိန်းချုပ်မှုအောက်မှာရှိနေခဲ့ပါတယ်လို့အင်တာဗျူးမှာပြောသွားကြပါတယ်ဒီအခင်းချင်းကိုထောင်ပေါင်းများစွာရှိတဲ့တပ်အင်အားပိုင်ဆိုင်ထားသူ BJ ရဲ့ခေါင်းဆောင်ပုံမှုစောချစ်သူကပဲဥဆောင်ထိန်းချုပ်သွားခဲ့တာဖြစ်ပါတယ်ကရင်တိုင်းသားလက်နက်ကိုင်အဖွဲ့နဲ့နီးစပ်သူတအုပ်ကလက်စဖြောက်ခံအောင်မဆိုးလို့နာမည်တော့ထုတ်မပြောပဲအေဂျာစီယာဒီတရားကမေးမြန်းမှုမှာတော့မြောက်ရီကိုခေနယ်လေးကဘယ်တော့မှတိမ့်ပိုက်သွားနိုင်ခဲ့တာမဟုတ်ဘူးမြေခုံကတရင်မှာစစ်ကောင်စီတပ်သားတွေပြက်နေရယူပြီးမြို့ကိုစောချစ်သူကပဲဆက်ထိန်ချုပ်ထားတယ်သူကဘယ်ဘက်မှမပါပဲကြားနေပြီးငြင်းချင်းကြီးပဲလုပ်မယ်လို့ပြောခဲ့တယ်မြေခုံကတပ်သားတွေစကန်းစွန့်ပြေးတော့လဲအမတ်နေစစ်ကြီးရဲ့တတားကိုပို့ပေးတာ PDF တပ်သားတွေပါပဲစာနယ်ရေးခါတွေသွားပေးနေရတယ်သူတို့ပဲတစ်ဖက်မှာ KNLA တပ်တွေမြို့ပေါ်ပတ်ခဲ့ကြပေမဲ့သူတို့မှာမြို့သိမ်းခွင့်တော့မရှိပါဘူးဒါပြင်စစ်ကောင်စီရဲ့ရုံးတွေအဆောင်တွေကိုလည်းတိုက်ခိုက်ဖျက်ဆီးခွင့်မပြုခဲ့ပါဘူးလို့ပြောသွားပါတယ် DSO ကတော့ပြည်စင်သိစိတ်လေးလာသိရှိထားကြတယ်မတူညီတဲ့သတင်းရင်းမြစ်လေးခုကလည်းဟုတ်မှန်ကြောင့်အတည်ပြုခဲ့ပြီးတော့မြောက်ရီမြို့ဟာလူပေါင်းနဲ့သိန်းနဲ့ထိုင်တဲ့မြန်မာနိုင်ငံကမြို့ကြီးတွေထဲပါဝင်ပါတယ်။ဆယ်စုနှစ်ကျော်ကာလအတွင်းမှာတစ်နှစ်တစ်နှစ်ဒေါ်လာဘီလီယံချီကုန်စည်တွေကူးသန်းသွားလာရာထိုင်းမြန်မာနယ်စပ်ပေါ်ဦးချက်လည်းဖြစ်ပါတယ်။ဒီတိုက်ပွဲဖြစ်လာရတာလည်းမြန်မာနိုင်ငံမြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲ့က2029စစ်စီရင်ကိုအောင်မြင်စွာတိုက်ခိုက်နေခြင်းကြောင့်စစ်ကောင်စီကိုပါလိုက်ပါတိုက်ခိုက်လာတဲ့စစ်စီရင်မျိုးဖြစ်ပါတယ်။အောင်လူနီပါအခြေအနေရောက်မှာမေအောင်လာရဲ့စစ်ကောင်စီဟာမြောက်ရီမြို့မြောက်ဖက်ဒူးဆက်လုပ်ငန်းပေါင်းစုံတည်ရှိနေတဲ့စောချစ်သူရဲ့ရွှေကုတ်ကိုမြို့တစ်အပေါ်ဘုံကျဲဖြန့်စီတိုက်ခိုက်မယ်လို့ချင်းချောက်လာခြင်းကသူ့နှလုံးသွေးပိုကိုထိခိုက်မခံတဲ့စောချစ်သူကသူ့အနာကိုသုံးပြီးစစ်ကောင်စီတပ်သားတွေနဲ့ခုံငါမနေရာပြန်ယူပါအကျိုးမြတ်တွေကိုလည်းစစ်ကောင်စီဘောပြန်ခွဲဝေပါမယ်ရွှေကုတ်ကိုတော့မဖျက်ဆီးပါနဲ့ဆိုရလမ်းရွေးချယ်တာတော့ပါAmerican ဆိုရငြိမ်းချမ်းရေး Institute YSIB ရဲ့မြန်မာနိုင်ငံဆိုင်ရာဒေါက်တာ Jason Tower ကနေခုံကမှာစစ်ကောင်စီရဲ့မြန်မာအလံပြန်ဆိုင်ထူလိုက်ခြင်းကစောချစ်သူကစစ်ကောင်စီရဲ့ဖိအားပေးမှုကိုလက်ခံပြီးကူညီဖို့ဖြစ်လာခဲ့တဲ့အကြောင်းဖြစ်တယ်လို့နှစ်ဖက်စလုံးမှာပါဝင်ကစားနေနိုင်ခဲ့တာသိတာထင်ရှားစေခဲ့ပါပြီလို့အေဂျာစီယာကိုပြောသွားပါရယ်စောချစ်သူဟာတိုးတက်တဲ့ဗုဒ္ဓဘာသာကေမျိုးသားတက်မတော် DKPA တရင်999တက်မှုဘွားကလာသူပါ1994မှာကင်နူကခွဲထွက်လာတာအဲ့ဒီနောက်ပိုင်းကင်ပြည်နယ်တကြောမှာစစ်အစိုးရနဲ့ပေါင်းပြီးကြောက်စရာအကောင်းဆုံးအင်အားကြီးတပ်ဖွဲ့ BGF ကိုဦးဆောင်ခဲ့သူဖြစ်ပါတယ်။စကားစနဲ့ဘလောက်ပေါင်းတယ်လဲဆိုရင်ကရင်ရွာတွေကိုဘုံကျဲမှုအိမ်တွေမီးရှို့မှုစစ်ဘေးရောက်စခန်းတွေကိုပါဘုံကျဲမှုတွေမှာကူညီပါဝင်ခဲ့သူလို့ကရင်အရေးလေးလာသူတွေကဆိုပါတယ်။ဒါကြောင့် Jason Tower ကတကယ်အနိုင်ရသွားကြတာက BGF ပါပဲသူအကျိုးစီးပွားဖြစ်တဲ့ရာဇဝတ်လုပ်ငန်းတွေကိုကာကွယ်သွားနိုင်အောင်မကဒီတိုက်ပွဲကြောင့်သူ့နေမီထိန်းချုပ်တွေကိုပါပိုကျေပြန့်လာတော့တာပါပဲလို့သုံးသပ်ပြောဆိုသွားခဲ့ပါတယ်။မြောက်ရီက Dragon Casino နဲ့ဖျော်ဖြေရေးစုံဝင်ကြီးရှိ BMW Courtesy ဆိုက်လာပြီးတော့အော်တိုတိုင်းအမြင့်ကြီးမှမှဇူးချိုးတန်စကားလိတ်တွေတက်ထားတဲ့ချက်စီယိုကြီးအတွင်ကလုံခြုံရေးတွေပြေးလာပြီးအလေးပြုကြတယ်။ညွှန်ကြားချက်တွေလောက်ပြီးတော့လက်ပြလို့ပြန်ထွက်သွားကြတာစောချစ်သူပါပဲ။တောင်ရင်မြေကတလျှောက်ပဲနေရာကြီးကြီးကာစီနိုရုံတွေမှလိုပေါက်တည်ရှိနေပြီးတော့ထိုင်းဘက်ကလမ်းကြည့်ရင်တော့ဒီဆောင်နှဆကာစီနိုရုံတွေအနည်းဆုံး5ခုလောက်ကိုထင်းထင်းကြီးမြင်ရပါတယ်။ကာစီနိုဆိုပေမဲ့ကဘာကိုချင်းချောင်းနေတဲ့ကြားဖြတ်လုပ်ငန်းတွေပါထပ်တိုးလာပြီးရမ်းမြောက်2029စစ်စစ်ရဲ့အွန်လိုင်းကဲပြီးတော့အဲဒီကကြားဖြတ်နဲ့ရာဇဝဲလုပ်ငန်းပေါင်းစုံလုပ်တဲ့တရုတ်မာဖီးယားတွေမြောက်တွေကိုပြောင်းရွှေ့ရောက်ရှိလို့လုပ်ငန်းတွေပြန်ခြေချတာဖြစ်ပါတယ်။ USIP ထုတ်ပြန်တဲ့သတင်းစင်ရဆောချစ်သူအဆောင်လျှောက်ပေးမှုအောက်မှာရှမ်းမြောက်ကတရုတ်အများစုလုပ်နေတဲ့ဒုစရလုပ်ငန်းတွေဟာမြောက်ရီတကြောကိုရောက်ရှိအခြေချလာတယ်။ဆောချစ်သူရဲ့ PDF တက်ကတရုတ်ဒုစရခေါင်းတွေလုပ်ငန်းအောင်မြင်ဖို့ကာကွယ်ပေးပြီးအကျိုးမြတ်ကိုခွဲဝေယူတယ်။ဒီလုပ်ငန်းတွေကနေရတဲ့အကျိုးမြတ်ကိုတစ်နှစ်ကိုဒေါ်လာ3 trillion အထိရှိပါတယ်။မြောက်ရီကို scam လို့ခေါ်တဲ့
ကျားပြလုပ်ငန်းတွေထပ်တိုးရောက်ရှိလာခြင်းအားမြောင်းရီမျိုးတိုင်းတိုက်ပွဲအထားမြောက်ဖြစ်သွားစေရာတွေအဓိကအကြောင်းအရာတွေမှာပါတယ်လို့သုံးသပ်ကြတယ်လို့ဖော်ပြထားပါတယ်။မြန်မာရေးကိုစက္ကန့်နဲ့ကြာလေးလာခဲ့သူခင်ချိုလီကတော့အဓိကစက္ကန့်ကဘီဂျီအမ်ဟုတ်ပါဘူး။ဒါပေမဲ့သူ့ကြောင့်ပဲကွဲပြားမှုကိုဖြစ်တည်သွားစေခဲ့တာကတော့တေးကြတယ်လို့ဆိုပါတယ်။ ဂျိုလီဖီကပီဂျီအေဟာအရင်ကတည်းကစစ်ကောင်စီတပ်တွေအတွက်ရှေ့တန်းကတရင်ပေးမှုရေးခတဲ့ပေးမှုရေနံနဲ့စီတွေတဲ့ပေးမှုတာဝန်ကိုယူတဲ့စစ်ကောင်စီစီကအထောက်ပံ့နေမှုယူပဲ KNA အဖြစ်တည်ကြရည်တည်မယ်လို့ဆုံးဖြတ်လိုက်ချိန်မှာ KNA လေတပ်တွေဟာမြောက်ရီမြို့နယ်မြို့နီး63ကစစ်ကောင်စီစခန်းတွေကိုသိမ်းပိုက်ဖို့အရန်လွယ်ကူသွားပါတယ်။အနေတဝိုက်ကဘီဟာကုန်းတွေတပ်စခန်းတွေကို KNA ကခဏတွင်သိမ်းပိုက်ပြလိုက်တော့နှစ်ခုံကတက်ဟာလက်နက်ချဖို့လိုလို့တဲ့ဖိအားရှိသွားစီပါတယ်။ဘာတွေဖြစ်ပျက်သွားတယ်လဲဆိုတာ ကျွန်တော်တို့တိကျမသိနိုင်ပါဘူး။ဒါပေမဲ့ကျေပြန့်တဲ့သီအိုရီကနောက်ခုပဲရှိပါတယ်။တခုကတော့စောချစ်သူကဒီဘွဲကိုကစားတယ်ဆိုတာသူကနှစ်ဖက်စလုံးစီကနေသူ့ရဲ့အကျိုးအတွက်အကောင်းဆုံးသောခြေနေကိုရောက်ကြိုးစားခဲ့တယ်ဆိုတာပါ။နှစ်ဖက်စလုံးကလည်းစောချစ်သူကိုရောစကားစကားကိုပါအယ်ဂျာစီယာကဆက်သွယ်မင်းမြတ်မင်းမဲတုံ့ပြန်ခြင်းမရှိခဲ့ပါဘူး။ဂျိုလီဖီပြောတဲ့နောက်ထပ်သီအိုရီတစ်ခုကတော
ခရရနနေနဲ့လက်တွဲကိုဆရာထက်တန်နေကြတဲ့ကွယ်လွန်မှုပါစောချစ်သူပဲပဲကရက်တီလဲဆိုတာကလည်းမသိကွယ်မရှင်းလဲမှာဘူးထိုင်မဲ့တေချာပေါက်ဖြစ်သူပြောနိုင်တာကတော့စောချစ်သူဟာသူ့ကိုယ်ပိုင်ဂျိုးစီဘွားအတွက်ဘသူ့ကိုဒီကမိကိုနေရတယ်ဆိုတော့ပြောနိုင်မှာပြီလို့သုံးသပ်သွားပါတယ်မြောက်ရီဟာစစ်ကောင်စီထိန်ချုပ်မှုအောက်ရောက်ဖို့ဝေးခွာတယ်လို့စောချစ်သူကိုယ်လည်းအလေးပေးပြောကြခဲ့ပြီးအချိ
ုတက်သိမ်းသွားပြီးတော့မြောင်ရီကိုစစ်ကူတက်လာတဲ့စစ်ကောင်စီစစ်ကြောင်းတွေမြောင်လန်နေသေးတာကြောင့်မြောင်ရီကိုစစ်ကောင်စီအလုံးစုံပြန်ထိန်းချုပ်ဖို့ကလည်းမလွယ်ကူပါဘူးလို့တော့စောချစ်သူကပြောပါသေးတယ်2021ခုနှစ်တည်းက8000အရှာတဝိုင်တရုတ်ရာဇဝင်ကိုင်းတွေဟာကြားဖြတ်လုပ်ငန်းပေါင်းများစွာကိုထူထောင်လာပြီးဒီလုပ်ငန်းတွေမှာအလုပ်လုပ်ပေမဲ့တောင်းနေချီတဲ့လူတွေကိုလူမောင်ခိုးကူးပြီးခေါ်ယူကြတယ်။ကြားဖြတ်ဝင်ကြီးတွေထဲမှာဝန်ထမ်းတွေကဝစ်သက်ချင်းလို့ခေါ်တဲ့လိန်လည်ချစ်ပြက်အပြငွေလိမ်မှုမျိုးတွေလုပ်တယ်။လိန်နီးပေါင်းစုံရှိနေခဲ့ပြီးနောက်ဆုံးတော့ကမ္ဘာတဝန်းကတောင်းဆောင်ပေါင်းများစွာလေးလေးခံရလို့ငွေကြေးဆုံးရှုံးမှုတွေဖြစ်တည်ကုန်တယ်။ဒီလိုလိုရသူတွေဟာလည်းအကြမ်းဖက်ရဲဆက်စွာနှိပ်စက်ခိုင်းစေမှုတွေကိုနှိမ့်ဆတူကတုံ့နေရပါတယ်။စောချစ်သူကရွှေကုတ်ကိုကိုလည်းပတ်တဲ့တရုတ်ရာဇဝင်ကိုင်းတွေကိုလှုပ်ချင်တာလှုပ်ဖို့အားထားရဆုံးလက်တံဖြစ်တဲ့သူဟာတရုတ်ပြည်စိုးမိုးမှုကိုစန့်ကျင်နေတဲ့ကင်ဆာပဲလုံနေတဲ့အလုံအလုံကကြားဖြန်မောင်ခိုလောင်ကစားပြည့်တဲ့စားဒါကြောင့်ကောင်းမွန်တဲ့ဆိုးရွားအတွက်ကရင်ပြည်နယ်ဟာလူခုရင်အတွက်ဒီလိုဟာကင်ဆာပါပဲနောက်ဆုံးချိန်တွေမှာသူ့ကိုတင်နေမဟုတ်တနည်းနဲ့ကိုင်းတွေဖြည့်ရှင်းဖို့မဖြစ်မနေလိုအပ်နေပါဘူးလို့ဘန်ကောက်ချေဆိုင်လူခွေရဲ့စောင့်ကြည့်မှုအဖွဲ့ HRW ရဲ့အာရှပိုင်းဆိုင်ရာလက်ထောက်ဒါရိုက်တာ Phil Robertson ကအဲဂျာစီယာမှာတိုက်တွန်းပြောဆိုသွားခဲ့ပါတယ်။ဝင်ငွေချေလက်မညွှန်ခြင်းမကောင်းတဲ့အနိုင်ကျစီဝိုင်းလုပ်ငန်းတွေအကုန်လုံးချင်းတွေကနေပုံမှန်မဟုတ်ပဲကြီးပေါ်လာတဲ့စောင့်ကြည့်သူကြောင့်မျိုးရီမျိုးခန့်တိုင်းလိုလိုကသိနေကြတော့သူနဲ့ဆွေးနွေးတာဖြစ်ဖြစ်ပြောဆိုညှိနှိုင်းမှုလုပ်ရမှာဖြစ်ဖြစ်ဘသူကောင်းမှမလွန်ဆန်ရဲတာကြောင့်ကရင်ပြည်သူတွေအတွက်ကြောင်းရမှုကိုဖြစ်တည်နေစေခဲ့တာဖြစ်ပါတယ်။မနေ့ကနေ့ကုန်ပိုင်းမှာဒီအကြီးစားရာဇဝင်သားကြီးစောချစ်သူကို United Kingdom ကလူမောင်ခုံမှုတွေကျူးလွန်သူဆိုပြီးပိတ်ဆို့ရေးယူမှုလည်းလုပ်ခဲ့ပါတယ်။ကရင်အရေးတက်ကြွလှူရှာသူတယောက်ဖြစ်ပေမဲ့စောချစ်သူရဲ့အကြောင်းလို့နာမည်မပြောရတဲ့အမျိုးသမီးတယောက်ကကရင်လူမျိုးတွေကရင်နယ်မြေမှာအခုတော့ရာဇဝင်အုပ်များစွာမကောင်းမှုပြုရအရေးကြီးလုံးလုံးဖြစ်လာနေတာဝမ်းနည်းစရာပါလို့ခက်ကြောက်ကြောက်နဲ့ဖွင့်ရပြောလာပါတယ်။မင်းသောကစေယုံတယောက်မှာစပေးရှောင်းလာတဲ့ဒေသခံအမျိုးသမီးတယောက်ကလည်းBGF ဟာဒုက္ခသည်တွေကိုဘယ်တော့မှမကူညီကြောင်းခင်နူဘက်ကကူညီရတဲ့တာရှိကြောင်းနေဆက်ဖြတ်ကျော်ရောက်ရှိလာပေမဲ့ဒီထက်ပိုပြီးလည်းမပြောဆိုရဲကြောင်းအဲဂျာစီယာမှပြောသွားပါတယ်မြန်မာနေဆက်ဂိတ်ပေါင်းများစွာဟာတော်လိုင်းအားစုတွေထိန်းချုပ်မှုအောက်ရောက်နေပြီဖြစ်လို့စစ်ကောင်စီကမျိုးရီမျိုးကိုပြန်သိမ်းပိုက်ထိန်းချုပ်ပြီးကုန်စည်စည်းဝါးအကျိုးမြတ်တွေကိုပြန်ရဖို့နီလန်ပေါင်းစုံသုံးတိုက်ခိုက်ခဲ့ပါတယ်ဒါကြောင့်မျိုးရီမျိုးလူနေရပ်ကွက်တွေပေါ်ပါဘုံကျဲတိုက်ခိုက်မှုတွေကျူးလွန်ခဲ့တယ်လို့ထောင်ပေါင်းများစွာသောပြည်သူတွေစစ်ဘေးရှောင်ထွက်ပြေးကြရတာအခုခဏတိုင်ငြိမ်သက်နေပေမဲ့နိုင်ငံတော်စစ်စစ်ကြောင်းဖြင့်အောင်စရာစစ်စင်ရေးကိုတက်မှ17445000တွေပေါင်းပြီးဒေါ်နာတောင်လိုင်းကနေထိုးစစ်တွေဆင်နေလို့မြို့ကန်တွေအတွက်နောက်တစ်ကြိမ်စစ်ဘေးရှောင်ရဖို့အခြေအနေကလည်းရှိနေပြန်ပါသေးတယ်။ဧပြီလ29ရက်တည်းရစစ်ရင်အား2000ပါတဲ့စစ်ကောင်စီအောင်စရာစစ်ကြောင်းကမြောက်ရီမြို့စီရောက်ဖို့ချီတက်နေပါပြီလို့သိရပါတယ်။